Oyido Vedana Numadana, the deeper than Timbido, Shuyame, a check. Domanana Vedana, Vedana Numadana, the deeper than Timbido, Shuyame, a check so bido. To Vedana Numadana, Namugu, Maniga, Dodam Yotake. Domanana Vedana, Pipo Labungo. Domanana Vedana, Pipo Labungo. Yogi Bugumya and in it. Only the Gabinia told them a job that had a young lady. Maniga Biosia, Janny get. Umega wouldn't have any Maniga Janget, did not Janet Abani, Digani say. You know, the young alone need a yogi buguri, the young are to yin it, Tomanata, with an appendage hit the Lelu Suluchi, going to Balidoga. Yubanan Deva Anizadan, we buried Nama Damam. Yubanan Deva Anizadan, we did Dawa. We bury Nama Dama, we raga Nirodan, Bubiziwa, Yuba, Ida Rahiza. Mabede Yuba Aniza, Doga, we bury Nama Damadi. Yada Buddha Thama Binyaya Bada, the obesity, Thomanathan. Ya obesity, Thomanathan, Edam, Nikama, Tidam, Thomanathan Nama. Aga Mizima Nike Balidoga. Any Mizima Nike Balido go be hori. Diga Nike go first of it, Buddha Goda Ria, Yaga, Tega Benya, Doda, Puma, to Balido go Teta. You know, Ataga da Zagalu, Subin Sunya, Tagra Rima, Balido Diga, Nia Demba. Adagada Limamu Abu, Adagada Zagazuda, Buddha, the Bonne, Yitara Velu, Subido, Puino Britaga, Tagra, Pim, Taifu. I don't let Atagada have do the one and do Yijin Yira, Balido, the GP, my Yira. You know, the Andalon doing a yogi buguri, they are doing it, Romanata, with an people. Any day are doing it, people are the Romanata, with an agube, Nick Hamatida, Romanata, Kobungu. Yubana Deva and Neza down. We did we bury Nama Damam. We raga Nirodam Bubiziwa Yuba Ida Rahiza Labidi Yuba Neza Doga Ubri Nama Damadi. Yada Buddha Thama Binya Yabada Obesri Thomanathan Ya Edam Thomanathan Edam Nikama Vidam Thomanathan Nama. Yubana Deva Yudia do Idan Aniza Damamia Babu Suri Achegu. They the Wamia didn't do me as if you. We bring Nama, we bring Nama Damam. How bien busy that the Moshi Bades or the Anego, they the one do me as if you. We raga Yaga, Ginkwa Dabade Yaga, Ginkwa Jinsuri, the Bodiago. Damaging Ginkwa Yindi who the Bodiago, they the one Yawa didn't do me as if you. Nero Danko Zone. Choke Yao Jin so that Niro da Babago level, Ditawa Miawa Denden Yane Madumia the Vivi. Bobe Zewa. She Nali Bigono, Yubada, Yudian to the Laga, Yubaniza, Yudian to the Laga. Eder he's a Yaguaka Nali Bivi Nijaguna, Yubaniza, Yudian to the Laga, Anagari now, Lalada, Anaganai. Obeza Mananam Biza, Oba, Obeza Manani, Biza, Pilada, Bigono. Yubaniza Yudia do the Aniza Mire the Bomishija Lego. We bury Namadama, Bobian the Washija Lego, Ida, Idi, Yada Buddha, who day Mazwatama, Minya, Mankanda, Yada Buddha, Yampium. Father, don't you mean the Yogi Bugua? Father, don't you my Pamia, we need a Yogi Bugua, Iwa Ruba, the Washida. Bomanathan, Madrid, the Boo, a dream to Bade, Yudia, the Yanisa, they go dreaming and dreaming of Bogoi. Ewaruba, either the Moshi of Manathan, 1,000 to the Thomanata with another obesity people in Ladabai. Yayadi, the agenda of the Moshi, Ida Thomanata, in Thomanata with another obesity. Ewaruba, either the Moshi of Thomanata, Thomanata with an amugo. Nikamati don't Thomanathan, Nikamati, Thomanata, who you bow the so abbey. It is either Magabuno Joba, the Gambiaji, Colomia Gidi. Did
Karuna Shida Mida Abhi Hojaro Muge Babi Dadi Nikama Dida Tomanada Chipung Pali Doga Achetaku Yoga Matango Nalumba needed Ponido Yogi Mia and in Maniga Yogedi Adaimo Ashiga Yoga Matan Daliba Ashiga Yoga Matan Shurome Solution Eri Dadu Manavi Karati, a council may. I am a council beyond and Dalelo solution, Ponido. Sorry, they got me at Dodan point so it. Diga Malebe, a day very Biota de Pondo, a bit of my Janima Ponso de Mula Diga Jimia Male, Babio Tadale Soye. Nana Dadu, Winnie Bogada, Amanevi Gara. Another thing, Nathan Tadi. Nana Dadu, Winnie Bogada. Amio da Dado ye, Quajan, Weban Mugu, Amanevi Gara, Naloma Dabu Sure a Jonja, Naloma Budi Sure a Jonja. Another thing, Ada, Byong City, another so that thing, the Nathan Tadi, Madidabu, Mabodabu. Nana Dadu, Winnie Boga. Yobain say ya daddy go baptisi. Nambain say ya daddy go baptisi. The Guzi, at least it quite be done, Madonda Kelu, she, eh? Salagabio, you know, Gana, pure beater, Mashuke Busolo, she, eh? Eri Gana, Mabure, Yogi, Nandama, another thing, Malabu, another Masai and Buddha. Dido another ye Byomia Havale so in Ada. Dido Ada Bema so the little solution, Poido, Sula Widana Dodama, Ada Ajango, JJ Biam Hotake. Dido Digane Durune Bioja solution, Ada Habema Zoeda, Lesulu solution, a pound bomber Zoera, assign a cable Maswera. You did the Gune de Gu, Baumilo, assign Kaji Chilla, Edago, Ada Velo Sweat. Nandayali de Gune de Gu, Baumilo, assign a K, Nanduya, a Baum a Chilla, Edago Leve, Atalu Sweat. Eri Baumi de Akajado, Adalu Swele be your two now Zetaila, lady the Gare Gilidari, to Adagu, me be the Agolula, Bekilidari. Yaga, your Donda, your Moha, your Eri Adaga, music and the Paula Golo. Ajamolo as I kept to be G. Edago, Gana, Winnie Boga, the Nibolo she, Nana Dadu Winnie Boga, Manadikara. Taloya, me. Yaga Doda Moha Sore, Kilida, Midiha, Kunaga Yogiri, Ada Diti, a Shigan Babwara Shibe. Obama Yo Solo she, Poino Diana Bredamia, Digani Latawa, Deo Kanago, Gilu she, Poino Bidama Zagado. Yauja so that the Wadia Genie, you Nese, Konamushi. I'm your Lami so that the Wadia Genie level, you won't Nese, Konamushi. Yauja Nanama 80 Bawayo Mishibu, I'm your Lami at Nanama Bombawayo Mishibu, died of Nese Konesi Beja. Ari Nese Konamuda Yotigo, Kuala in level, Mahabune Ubadan so the Ubada Yoso Buddha, the Lonamuque. Ubada Yosura, Bari Lelo Solution. Segu Bavada Asajide, Era Ajiyo Amumu, Kaya Luda Zida Luda Sajide, Asajide, now by a Jose de Chito de Yudi, Tabaroni. Ashiga Yoga, Dodiana, Brinamia Maniga, Tensha Biro Target, but we avoid this wire so that Ashiga Yuji Limu. Eri Ashiga Yuji Limu, bound me, but we avoid a disoye, wire, the Kuna de Gu. To a Sabido, Enya Mena, Navy that, the Kugo, the Ku, me, Biro, 20 below so ya. Eri Amaga Yuji Lumu, do it had a Abomama, Badadaga, Labido, Mia de Segu Badadaga, Mide Loda, Badada, Mide Gana, Badada, Mide, Zingwa Badada, Mide Gaya, Badada, Mide. Now the Gawana, Gandara, all the Edari, Agulambi. Ayamolo, Mahabuda, Lokore, a Shiganja, Yuji Limu, Jajana, Dobri, the Pew on Pure Lailu, she, yeah. They be need to be out of Yedami, Chalalu, she, Benzio, Agani, Akadio, Agolum, Pew Dore, Suramu. Any Daji Leva Lugore, Mahabuda, Yuji Limu, Jajana, Pew on Pure Lailu, she, Ubara, Yudi, Zoom, Miniara, Jijina. Ami can Yudi, Puranet, the Benede, and me, young Yava, Alum, Pew Dore.
Eri Jima Anada Dina Saibu Sura Dubida Ake Meshiba. Ajamolo, Sadimira Dodiana Breda Meshuda Mesolution, Yokamatan in Eri Daliva Queshubuha Gonzo. Ayo the Diba Doma, Adi Imadamingaye, Gita, Adi Imadamingaye, Badawi Dadu, Abodadu, Dizodadu, Wayodadu. Imadamingaye, Dwimba, one Jemas and Pima, Yomo, Lunda, Dalamia, Igaya night. Badawi Dadu, Kemajin, the Boshi, the Kakala, Lekana, Badawi Dalagam. Abodadu, Poesijin, Eri Afuari, Anere Gama, Yusijin, look order. Abandana legana Dumogaloshi and Pekarana legana sheet Aboda Lagam. These order do Bujin agents to the disorder Lagam. Why do Duncan, Tokan, Domagamamia, Lucia Lavades to the Wayoda Lagam. Digane do Diana Brida Hori Kaya Ma Eri. Daji Benabashi the day. Liba. Eri Limabu, Devazi, Dudiana, Pretamia, Zuzu says they shoot need it, Niyama, Eri Limu, Dakuzi, Yanema, Guela, Bazi. Era Wopayanga, Ubaman, Biadi, the Dabinama, Goga, Goga, Degandi, Wadiwa. Saduma, Badi, Gawing, what he was, Bilato, Ubazito, anything no other. Gradually, my lads are the father the Madi of the Fagan, Dagan with that Piapido. Adadaja, Ajodaja, Ayudaja, Aso, Aden, Nalo. Daguzi, Kureshi, the Kotadadi, Agolum, Pio Piapido, Lamoma, Ponta the Lube. All the Lagan, Bamadu, Didogolo, level, Wibadan. That did Dihudo. Dagline, Ted them yet, the Gade, two swap beedo. Pinya Dihudo, Dangli, the Johnny, Assisi, Amama, Pambido, Charlie Mesolu, Shiji, Eddie, Mabu, Yujiria, Agolu, Assisi, Mama, Bugatwalaya, Badama, none of the Madi, Lagan, Dagon, that of Mesolution, Jujin, Swella, Kajado, Didatawa, Bale, Memba, Swedwale, Balumulu, Solution, Lagan, Dagon, Tamalulu, Jom. Agan, Solution, Uberman, Wapi, and Wabo, Jopi, and a Jebo, Badawa, the Gongo to Joli. The moody, this are Pinya, Jom. Era leve that they meet a Tapia Nisa and Nidu Malame, Valu, the solution, the Tata, the Gongo, Nidu, Noapi, and Noada to Biomape. As they say, Amama, Pio Que Bilo, Azadu, Ayudu, Ajodu, Asodu, Nalono, Agolo, Pio Bido, Lamama, Dabonzi, Pum Pum Bido, Young needed a Chile Jajo, Meva, young need the solution, Bagon, young Nelu, Mabioro. Era Avabi, Ada Ayubi, Ayudadu, Bioano. Badulole, as they say, Amama, Pio Que, Pampia, Libya, Bibi, Piede, Edwaja Molo. That was what a Bondan Niha, Agolu, Pio Sumbabi, Piesi, Bama Machido, was saying kept you one. Lamuha look at the Abon Akaji, Pudwa, the Muha Gana Pudwa. Elo the Muagana, Abon Ake, that was a Boni Pudwa, a Chile Jayo, that was what the Tantani live to Temajano. That was yellow swenny as when Noya, Joy, swenny as well as Machido, Avado, Ayudu, Ajodo, Diluve Koyado, man. Ewa mewa eri adime dikana gure nyane sabido kwere pure akaja no leve Vadawa sure asai akeji Yodo ye asai akeji Nando ye asai akeji go Dalonzi Dachanzi Dabasi Judo on Chuchi Era wa Gana Winnie Boga asai ake pure bido shoot it need Gana pure shoot it need Era ma another thing sura Lare Eri Jinjaroma another said the Nibio Doji Madagaya Diti Quad, Dilo Suluba. Eri Loma as I came, Mabu Busolo Shin, Adi, Aboni Adena Gini Lugi, Lu Anesa, Soja Bazo, Kajiha Anesa, Bauni Anesa, Yene Wani Anesa, so Eri as I came Anesa Luni Gay. Anesa Thenya, Malare, Ebi, another Thenya Malau. Doro Jajaro, Eri Bauni Kari, Yene Wani, Nala Lucin, Bonga Nare. Azu Pauni Kariga Nadale, Naya Kari Yini Wani Pauniga Naranga, Nalita Subido, Eddie Mangazure, Didi, Nare Subido, Notica, Tomanata, Dola, at the Caratoya, Eddie Magili that win. Manababu, that Niva resolution, not that later, not Nilu Gonita Subido, Eddie Matantaya, Bina Boji Bido.
ngā so de dīdī ne tuē bī rō ēdī naunā kā nī bī rō dīdī kira tāmbyū lōpa mū sikt sō bī rō ēdī tēt tā mū lī hā tē bī rō jī nū siyā kāung dē lō lōpa tēt nā wīn tuā yō ēdī lō yā kā dōntā rī hā bē kā lā tā tē lē sō lō shī yin dō bī tā atta kā nī lā rā bē kā lā tā lē atta sō rā hā bē mā phit lē sō lō shī yin a paung a khē bō mā phit dē atta bē mā phit a su a paung bō mā phit dē a sai a khē bō mā phit dē atta dīthiဒီတော့အတ္တဒိဋ္ဌိကွာစီခြင်းကျုံကတို့ရုပ်အပေါင်းနာအပေါင်းတို့ကိုတို့တရားနာပရိသတ်ဖြိုခွဲပြီးတော့ရှုဟုတ်ပြီလားမှန်ပါဗျာအဲ့ဒါသမုဟကဏ္ဍပြိုခဲ့ရင်အနတ္တသင်ညာဆိုင်ပြီးအနတ္တသင်ညာဆိုင်ကလို့ရှိရင်အတ္တဒိဋ္ဌိတကားလဲကွာသွားအဲ့ဒီအချိန်လေးကြာရောငါသက်သာတယ်ငါနာတယ်ဆိုတာတွေမရှိတော့ဘူးတို့ပိသဟုတ်ပလားမှန်ပါဗျာဘာပြုလို့လဲဆိုလို့ရှိရင်အဆိုင်အခဲကိုဖြိုထားတဲ့အတွက်ကြောင့်ငါဆိုတာဒီချိန်ကင်းသွားဒါကြောင့်နာနတတုဝိနိဘောဂတအမနတိကာရအနတ္တပညာနတန္တနတန္ထာတိနာနာတတုဝိနိဘောဂတအမျိုးမျိုးသောဓာတ်တို့ရဲ့ခွဲခြားဝေဖန်မှုကိုအမနတိကာရနှလုံးမသွင်းကြပါဘူးဆိုတဲ့အကြောင်းကြောင့်အနတ္တပညာအပေါင်းအခဲပေါ်မှာစွဲနေတဲ့အတ္တရဲ့ပြောင်းပြန်လို့ခေါ်တဲ့အနတ္တပညာသည်နတန္ထာတိမထင်ရှားနိုင်ပါဒါကြောင့်မို့လို့ခန္ဓာကိုယ်တစ်ခုလုံးရှုခြင်းတဲ့နေရာကိုရှုနာသီဝပဲရှုရှုငယ်တိပဲရှုရှုရင်ချိုင်းပဲရှုရှုဝမ်းပိုက်ပဲရှုရှုခါးတွေပေါင်တွေပဲရှုရှုအဲ့ဒီပေါင်ခါးရင်ဝမ်းငယ်တိဝမ်းပိုက်ဆိုတဲ့သမုဒိသေစာပညာရုပ်တွေကိုဖယ်ထားလိုက်ပြီးတော့တို့တရားနာပရိသတ်မိမိဉာဏ်စိုက်ပြီးတော့ထားတဲ့နေရာတတိတင်ပြီးတော့ထားတဲ့နေရာမှာခုနကမနေ့ကပြောပြထားခဲ့တဲ့တတိ၄မျိုးတစ်မျိုးမျိုးပေါ်အောင်ပေါ်ရမယ်ဟုတ်ပလားမှန်ပါဗျာတကယ်တော့ဉာဏ်နဲ့ပေါ်လာတာဟာဘုန်းကြီးတို့အနဝသေသနည်းနဲ့အကျွေးကြံမရှိအောင်သာပြောရတာတကယ်ဉာဏ်နဲ့ပေါ်ပြီဆိုတဲ့အခါကျတော့တတ္တိဟာတို့ပိသ၃မျိုးပဲပေါ်ပါတဝိတရဲ့တတ္တိရဲ့တေဇောရဲ့တတ္တိရဲ့ဝါယောရဲ့တတ္တိရဲ့ဘယ်နှမျိုးပေါ်မလဲ၃မျိုးပေါ်ပါတယ်ဗျာယောဂီဉာဏ်ထဲမှာအာယုံယူလို့ရတဲ့ရုပ်၃မျိုးအဲ့ဒါကိုဂောစရက်ဂါဟိကယုတ်ဒီလိုပြောပါနော်ဒီတော့ဂောစရကဟာအာယုံယူပြီးတော့ဒုပိသထိုင်နေလိုက်တဲ့အခါကျတော့ဥပမာနာသီဝကြည့်နေတဲ့ပုဂ္ဂိုလ်ကလည်းပဲနှာခေါင်းဆိုတဲ့သမုဒိသစ္စာကိုကြော်လွှတ်ပြီးတော့ထိုနေရာမှာရှိနေတဲ့ကာယပတာဒရုပ်ပေါ်မှာပူမှုထင်ရှားလာတယ်။တခါတခါတွန်းကန်မှုထင်ရှားလာတယ်တခါတခါမှာတောင့်တင်းမှုထင်ရှားလာတယ်လို့ဒုပိသဘယ်နှမျိုးထင်ရှားအဲ့ဒီ၃မျိုးထင်ရှားတာကိုဒုပိသက၃မျိုးကွဲအောင်ခွဲပြီးတော့ရှုအဲ့ဒီ၃မျိုးကိုတစ်မျိုးတည်းပေါင်းရှုနေရင်ဒုပိသရဲ့တဏ္ဍာမှာဒုယောဂီရဲ့တဏ္ဍာမှာသမ္မူဟကဏဝင်သွားတယ်။ဘာကဏဝင်လဲ။သမ္မူဟကဏဝင်သွားပါပြီဗျာ။၃မျိုးဖြစ်နေတာကိုတစ်မျိုးတည်းပေါင်းရှုတဲ့အတွက်ကြောင့်ဘာကဏတဲ့သမ္မူဟကဏဝင်နေပါပြီဗျာ။အဲ့ဒီသမ္မူဟကဏကိုဖြိုလိုက်စမ်းမှာဒုတရားနာပရိသတ်ဉာဏ်နဲ့၃မျိုးကွဲသွားပါစေ။ဟုတ်ပလား။မှန်ပါဗျာ။ဒီတော့၃မျိုးကွဲသွားပြီလဲဆိုတော့ဒု၃မျိုးဘာကိုသွားပြီးတော့တိုက်နေတယ်လဲကြည့်လိုက်စမ်းနှာခေါင်းကိုတိုက်နေတာလားကာယပတာဒရုပ်မှာတိုက်နေတာလားကာယပတာဒရုပ်မှာလားတိုက်နေတာပါဗျာကာယပတာဒရုပ်ရဲ့ပထဝီရုပ်ရဲ့တေဇောရုပ်ရဲ့ဝါယောရုပ်ရဲ့ရုပ်ချင်းဒီမှာတိုက်နေကြတယ်မဟုတ်လားမှန်ပါဗျာအဲ့ဒီရုပ်ချင်းတိုက်ဆိုင်နေတဲ့သဘောတရားတွေကိုဒုတရားနာပရိသတ်ရဲ့သိနေတယ်ဆိုတဲ့ဝိညာဉ်နဲ့ဆုံစည်းပေးလိုက်တယ်ဆိုတာကဖတ်တာရုပ်ချင်းထိခိုက်လို့ပေါ်လာတဲ့ဖုဒ္ဓဘာအာယုံကိုသိတယ်ဆိုတဲ့ဝိညာဉ်ကလေးနဲ့တွဲဆက်ပေးလိုက်တယ်ဆိုတာကဖတ်တာဟုတ်ပလားမှန်ပါဗျာအဲ့ဒီဖတ်တာကတွဲဆက်လေပြီးလဲရောဘာဖြစ်သွားသလဲလို့ဆိုတော့သိတယ်ဘာကိုသိတာလဲပူတာကိုသိတယ်တောင့်တင်းတာကိုသိတယ်နောက်ပြီးတော့တွန်းကန်တာကိုသိတယ်ဘယ်နှမျိုးသိလိုက်သလဲသိလိုက်ပါလေဗျာအဲ့ဒီအသိဝိညာဉ်ကလေးပေါ်လာအောင်ခုနကဘုန်းကြီးပြောပြထားခဲ့တဲ့ဖတ်တာဆိုတာကနေပြီးတော့ဖုဒ္ဓဘာရုပ်၃မျိုးနဲ့ဒီမှာစုံစည်းပေးထားဖာသာရဲ့လက္ခဏာအလုပ်လုပ်တယ်နော်မှန်ပါဗျာအဲ့ဒါသိနေုံနဲ့မပြီးသေးဘူးလေအဲ့ဒီ၃မျိုးကိုမှတ်နေတယ်ဆိုတဲ့သင်ညာလေးကမပါလာသေးဘူးလားပါပါတယ်ဗျာအသိနဲ့တွဲပြီးတော့သင်ညာဟာတပြိုင်တည်းပါလာအဲ့ဒီအသိဆိုတဲ့ဝိညာဉ်နဲ့တွဲပြီးတော့ပါလာတဲ့မှတ်တယ်ဆိုတဲ့သင်ညာကိုလည်းပဲခုနကဖုဒ္ဓဘာရုပ်၃မျိုးနဲ့စုံပေးတယ်ဆိုတာကဖာသာကပဲစုံပေးတာပဲမှန်ပါဗျာသိနေုံမှတ်နေုံနဲ့မပြီးသေးဘူးတဲ့အဲ့ဒီအတွေ့အထိဆိုတဲ့ဖုဒ္ဓဘာရုပ်၃မျိုးဟာကောင်းကောင်းတွေးထိသလားဆိုးဆိုးတွေးထိသလားလို့ဆိုပြီးတော့စဉ်းစားလိုက်တဲ့အခါကျတော့
သက်သာသာနုနုညံ့ညံ့လဟုတာယုတ်အနေနဲ့သုခုမယုတ်အနေနဲ့သိမ့်သိမ့်မွတ်မွေလေးတွေ့ထိနေရင်တို့တရားနာပရိသတ်ကတက်ပြီးတော့ခံစားလို့ကောင်းတယ်ဆိုပြီးတော့ဝေဒနာမလာဘူးလားလာပါတယ်ဗျာအဲ့ဒီခံစားတတ်တဲ့ဝေဒနာကိုလည်းပဲခုနကသိမ့်သိမ့်မွေ့မွေ့နုနုညံ့ညံ့သုခုမသဘောနဲ့တွေ့ထိပေးနေတဲ့ဖုဒ္ဓဘယုတ်၃မျိုးစုံစည်းပေးလိုက်တယ်ဖုဒ္ဓဘယုတ်နဲ့ခံစားတဲ့ဝေဒနာစုံပေးလိုက်တယ်ဆိုတာကလည်းဖတ်တာဘသူကစုံပေးဖတ်တာကစုံပေးတာပါဗျာငါကစုံပေးတယ်ငါတွေ့နေတယ်ငါခံစားတယ်ငါမှတ်သားနေတယ်ငါသိနေတယ်ဒီလိုမလုပ်နဲ့နော်မှန်ပါဗျာသိနေတယ်ဆိုတာကဝိညာဉ်မှတ်သားနေတယ်ဆိုတာကသင်ညာခံစားနေတယ်ဆိုတာကဝေဒနာနန္တရားပိုင်းမှာလည်းအပေါင်းအခဲဒုပိသဒီလိုဖြိုထားဗျဟုတ်ပလားမှန်ပါဗျာအဲ့လိုနန္တရားတွေကိုအပေါင်းအခဲမမျိုးပဲနဲ့အပေါင်းအခဲမဖြူပဲနဲ့မှတ်ထားရောခံစားတာရောသိတာရောအကုန်လုံးငါးကြီးပဲလို့တစ်လုံးနဲ့ပေါင်းထားခဲ့ရင်ထိုယောဂီရဲ့တဏ္ဍာမှာအဲ့ဒါကဏ္ဍသင်ညာဝင်သွားပြန်တယ်။ဘာဝင်သွားတယ်။ကဏ္ဍသင်ညာဝင်သွားပါပြီဗျာ။အဲ့ဒီကဏ္ဍဆိုဒီကသမုဟကဏ္ဍဘာကဏ္ဍတဲ့။သမုဟကဏ္ဍပါဗျာ။ဝေဒနာသင်ညာဝိညာဉ်ဒီတရားတွေကိုပေါင်းပြီးတော့ရှုနေတဲ့အတွက်ကြောင့်သူ့တဏ္ဍာမှာသမုဟကဏ္ဍယုတ်ကိုတော့ခုနကပြောခဲ့တဲ့အတိုင်းခွဲထားလို့ကဏ္ဍပြိုတယ်ထနန္တရားကိုမခွဲမိတဲ့အတွက်ကြောင့်ကဏ္ဍမပြိုရင်တစ်ဖက်ကတော့အနတ္တအရှုခံအာယုံကရှုနေတဲ့ဘက်ကတော့ဘယ်နဲ့ဖြစ်နေလဲအတ္တဖြစ်မနေလားအတ္တဖြစ်နေပါလေဗျာအဲ့ဒီလိုတစ်ဖက်မှာအနတ္တယုတ်တရားတော့အနတ္တလုပ်ပြီးတော့နန္တရားချမ်းမှာအတ္တဖြစ်နေခဲ့ရင်သူယောဂီဟာသက္ကာယဒိဋ္ဌိမစင်သေးဘူးစင်မလားမစင်နိုင်ပါဘူးမစင်နိုင်ဘူးဒါကြောင့်မို့လို့ယုတ်တရားတွေမှာလည်းပြိုအောင်ဖြိုလိုက်သမုဟကဏ္ဍနန္တရားတွေမှာလည်းပြိုအောင်ပြိုလိုက်ပါသမုဟကဏ္ဍနှစ်ဖက်စလုံးပြိုပါစေနော်မှန်ပါဗျာကောင်းပြီဒီတော့ယတို့ယောဂီများနောက်တစ်ဆင့်တက်ပြီးတော့ကြည်ရအောင်ပတဝီယတေဇောယဝါယောယဆိုတဲ့ဖုဒ္ဓဘာယုတ်၃မျိုးသည်ကာယပသာဒအကြည်ယုတ်ရှိတဲ့တကူလုံးနေရာတိုင်းမှာထိခိုက်နေပါတယ်ဆိုတဲ့သဘောကိုဉာဏ်ထဲမှာပေါ်လာပြီးအဲ့ဒီထိခိုက်ပြီးတော့လာတဲ့ဖုဒ္ဓဘာယုတ်၃မျိုးကိုမှတ်နေတယ်ခံစားနေတယ်သိနေတယ်ဆိုတဲ့နံပိုင်းလည်းပဲဉာဏ်ထဲမှာပေါ်လာပြီနော်မှန်ပါဗျာအဲ့ဒါတွေကိုရှုနေတာမှတ်နေတာတို့တရားနာပရိသတ်ပွားများအာထုတ်နေတာကယောဂီပုဂ္ဂိုလ်ဆိုတဲ့ငါကအာထုတ်တာလားစဉ်းစားကြစို့ဘယ်သူအာထုတ်တာလဲကဲဒီနေရာစဉ်းစားရအောင်တို့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့သင်္ခါရဝသင်္ခါရိဝိပဿန္တိဝိသုဒ္ဓိမကြီးပြထားအရှုခံအာယုံကခုနကရုပ်ပိုင်းရှုလိုက်တဲ့အခါကျတော့ကာယပသာဒရုပ်ရဲ့ပထဝီရုပ်ရဲ့တေဇောရုပ်ရဲ့ဝါယောရုပ်ရဲ့ရုပ်ဘယ်နှမျိုးထင်ရှားလာလဲ၃မျိုးထင်ရှားလာပါဗျာပထဝီတေဇောဝါယောဆိုပြီးတော့မဟာဘုရုပ်က၃ခုအဲ့ဒီဖုဒ္ဓဘရုပ်၃မျိုးထိခိုက်ရာအယက်လို့ခေါ်ဆိုအပ်တဲ့ကာယပသာဒကတစ်ခုပေါင်းရင်၄ခုပါဗျာ၄ခုရုပ်ပိုင်းက၄ခုဉာဏ်ထဲမှာထင်ရှားအဲ့ဒီ၄ခုကိုတခါလေဒီကသိနေတယ်မှတ်နေတယ်ခံစားနေတယ်ဆိုတဲ့ဝေဒနာသင်ညာဝိညာဉ်နာမ်ပိုင်းက၃လုံးဒီလိုမဟုတ်လားမှန်ပါဗျာအဲ့ဒီဝေဒနာသင်ညာဝိညာဉ်တို့နဲ့ခုနကဖုဒ္ဓဘယုတ်ကလေးနဲ့ဆုံစည်းပေးထားတယ်ဆိုတဲ့ဖာသာကတစ်ခုအဲ့ဒီဆုံမိတဲ့အာယုံဖုဒ္ဓဘအာယုံနဲ့ဟောတယ်သိတယ်ဆိုတဲ့ဝိညာဉ်လေးနဲ့ခွဲလို့မရအောင်စိစပ်ပေးထားတယ်ဆိုတဲ့စေတနာတစ်ခုတို့ဘေးကနာမ်ပိုင်းကြည့်လိုက်စမ်းဘာသာရဲ့ဝေဒနာရဲ့သင်ညာရဲ့စေတနာရဲ့ဝိညာဉ်ရဲ့ဘယ်နှလုံးဘာသာရဲ့ဝေဒနာရဲ့သင်ညာရဲ့စေတနာရဲ့ဝိညာဉ်ရဲ့၅လုံးနော်ရုပ်ပိုင်းကခုနက၄ပါးနံတရားပိုင်းက၅ခုဒီလိုမဟုတ်လားမှန်ပါဗျာအဲ့ဒီဘာသာဝေဒနာသင်ညာစေတနာဝိညာဉ်ဆိုတဲ့တရား၅လုံးကိုဘုန်းကြီးတို့စာသုံးပေသုံးပြောရရင်တော့ဒါကိုဘာသာပိစမကတရား၅ပါးခေါ်တယ်ဘာသာနဲ့တွဲပြီးတော့ဖြစ်နေတဲ့တရား၅လုံးတစ်ခုဖြစ်ရင်ကျန်တဲ့၄ခုဖြစ်တယ်ခွဲလို့ကိုမရတဲ့တရားတွေဟုတ်ပလားမှန်ပါဗျာအဲ့ဒီခွဲလို့မရတဲ့အဝိနိဘောကသဘောကိုတို့တရားနာပရိသတ်ကဉာဏ်ထဲမှာကွဲအောင်ခွဲအဲ့ဒါဟာဓာတုဝိနိဘောကရှုနည်းလို့ခေါ်တယ်ဟုတ်ပလားမှန်ပါဗျာသိတယ်ဆိုတဲ့ဝိညာဉ်ကိုတို့ပရိသတ်ဓာတ်နဲ့ပြောရင်ဒါဝိညာဏဓာတ်ပဲမှန်ပါဗျာသိတယ်ဆိုတဲ့ဝိညာဉ်ဒီဘာဓာတ်ဝိညာဏဓာတ်ပါဗျာဝိညာဏဓာတ်ဘာသာတို့စေတနာတို့ဝေဒနာတို့ဆိုတာတွေကတော့ဒုပိသဓမ္မဓာတ်လို့ခေါ်တယ်။ဘာဓာတ်တဲ့ဓမ္မဓာတ်ပါဗျာ။ဒီတော့ဓမ္မဓာတ်ရဲ့ဝိညာဏဓာတ်ရဲ့အဲ့ဒါလဲကွဲပါစေ။ဟိုဘက်ကလည်းပဲပတဝီဓာတ်ရဲ့တေဇောဓာတ်ရဲ့ဝါယောဓာတ်ရဲ့ဒါတွေလည်းကွဲပါစေ။ဟုတ်ပလား။မှန်ပါဗျာ။ကာယပသာဒယုတ်တဲ့အဲ့ဒါလည်းဉာဏ်ထဲမှာကွဲပါစေဒီလိုနော်။မှန်ပါဗျာ။ဓ
ဒါဖြင့်အဲ့ဓာတွေကိုရှုနေတာကယောဂီကရှုသလားယုံနာနှစ်ပါးခုပြောထားပြီးယုံနာနှစ်ပါးပေါင်းစပ်နေတာကိုဒုပိသဒီမှာခွဲဖြိုပြီးတော့ရှုနေတာကယောဂီကရှုသလားဘယ်သူရှုသလဲကြည့်ရအောင်အဲ့ဒီယုတ်တရားတွေနံတရားတွေဉာဏ်ထဲမှာထင်ရှားလာတယ်ဘယ်သူကြောင့်ထင်ရှားလာသလဲငါလှုပ်လို့ထင်ရှားလာတယ်လို့မလုပ်ပါနဲ့နော်မှန်ပါဗျာသတိကဖော်ထုတ်ပေးတဲ့အတွက်ကြောင့်ထင်ရှားတာဥပဌာနံသတိအဲ့ဒီယုံနာနှစ်ပါးထင်ရှားစေတယ်ဆိုတာကဘယ်သူကထင်ရှားတာလဲသတိကထင်ရှားစေတာပါသတိကထင်ရှားအောင်လုပ်ပေးလိုက်လို့ယုတ်ရောနံရောနှစ်ဖက်စလုံးဉာဏ်ထဲမှာရှင်းကနေပေါ်လာတဲ့အချိန်အဲ့လိုထင်ထင်ရှားရှားပေါ်လာတဲ့ယုံနာနှစ်ပါးကိုဒီကနေပြီးတော့ယုံနာနဲ့ပုဂ္ဂိုလ်တ attva နဲ့ခွဲပြလိုက်တာရေယုံနဲ့နာနဲ့ယုံနာနှစ်ပါးနဲ့ပုဂ္ဂိုလ်တ attva နဲ့တခြားစီလို့ခွဲခြမ်းပြလိုက်တာရေခွဲခြမ်းပြလိုက်လို့ယုံနာနှစ်ပါးပဲရှိတယ်လို့ဉာဏ်ထဲမှာပေါ်လာတဲ့အချိန်မှာတို့ယုံနာနှစ်ပါးဟာမကြခင်ဖောက်ပြန်ပြည့်စည်ကြမှာပဲလို့ခွဲခြမ်းပြလိုက်တာရေအဲ့လိုခွဲခြမ်းဝေဖန်စီစစ်တဲ့သဘောကဓမ္မဝိစယတန်ဖို့စဉ်တို့ဗိဒဘာတန်ဖို့စဉ်တဲ့ဓမ္မတဲ့ယုတ်ဓမ္မနဲ့နံဓမ္မဆိုတဲ့အဲ့ဒီတပရမတ္ထဓမ္မနှစ်ပါးတို့ကိုဝိစယခွဲခြမ်းဝေဖန်စီစစ်တဲ့ဘောဓိဉာဏ်ရဲ့အင်္ဂါဒီဓမ္မဝိစယတန်ဖို့စဉ်ခေါ်မယ်ဟုတ်ကြပါလားမှန်ပါဗျာဓမ္မဝိစယတန်ဖို့စဉ်တရားကိုကောက်ရင်ပညာစေတသိက်ဟုတ်ပလားမှန်ပါဗျာဒီတော့ဓမ္မဝိစယပရမတ္ထဓမ္မတွေကိုဒုဗေဒအားထုတ်ရင်မစီစစ်ဖဲနဲ့ရမ်းအားထုတ်ရမလားစီစစ်ပြီးမှအားထုတ်ရမှာစီစစ်ပြီးမှအားထုတ်ရမှာပါဗျာဓမ္မဝိစယမလုတ်ဖဲနဲ့ဒုဗေဒဝိပဿနာမရှိရဘူးနော်မှန်ပါဗျာကိုင်းတာဖြင့်စီစစ်လိုက်တော့ပုဂ္ဂိုလ်တ attva ကိုရှုနေတာမဟုတ်ဘူးပရမတ္ထဓမ္မကိုရှုနေတာပရမတ္ထဓမ္မသည်အကျဉ်းချုပ်ပြောလို့ရှိရင်ယုတ်နဲ့နံနဲ့ဘယ်နှပါယုတ်ပိုင်းကခုနကဖော်ထုတ်ပေးထားတဲ့၄မျိုးနံပိုင်းကလည်းဖော်ထုတ်ပေးထားတာက၅မျိုးဒီလိုမဟုတ်လားမှန်ပါဗျာအဲ့ဓာတွေကိုဉာဏ်ထဲမှာပေါ်လာအောင်ဖော်ပေးလိုက်တာကတတိပေါ်လာတဲ့အခါမှာအဲ့လိုစီစစ်ပြီးတော့တကားတဲ့သုံးသပ်နေတာကပညာတတိပညာနှစ်ပါးမဟုတ်လားမှန်ပါဗျာအဲ့ဒီယုံနာအပေါ်မှာတို့ယောဂီများရဲ့စိတ်ဒီမပြေတော့ဘူးငြိမ့်နေအောင်ထိမ့်ပေးလိုက်ပြီဆိုတဲ့အခါကျတော့သမာဓိမဖြစ်လားဖြစ်ပါရဲ့ဗျာတတိသမာဓိပညာတရားဘယ်နှလုံးလဲတို့တရားနာပရိသတ်ရဲ့စိတ်တွေဟာဟောဒီပရမတ္ထအာယုံဘောကနေထွက်ပြေးမယ်ကြံလို့ရှိရင်မပြေးနဲ့လို့အပိနေတာကထောက်ပံ့နေတာကပက္ခဟကိစ္စံသာဒိတိဝိရိယဆိုတာထောက်ပံ့တဲ့အလုပ်ကိစ္စကိုလုပ်အဲ့ဒီလိုထောက်ပံ့နေတယ်အပိနေတယ်ဆိုတဲ့ဥစ္စာကဝိရိယဒီတော့ရင်တရားနှလုံးသွင်းနေတယ်တရားအထုတ်နေတယ်ဆိုတဲ့ဥစ္စာဟာဝိရိယရဲ့တတိရဲ့သမာဓိရဲ့ပညာရဲ့ဘယ်နှလုံးဒီတော့တရားနှလုံးသွင်းနေကြတယ်ဆိုတာကယောဂီပုဂ္ဂိုလ်တွေနှလုံးသွင်းတာလားဝရိယတတိသမာဓိပညာဆိုတဲ့သင်္ခါရတရားတွေကနှလုံးသွင်းတာလားသင်္ခါရတရားတွေကနှလုံးသွင်းတာပါဗျာဝရိယတတိသမာဓိပညာဆိုတဲ့တရားတွေကလည်းသင်္ခါရတရားတွေနော်မှန်ပါဗျာဟောအရှုခံအာယုံဖြစ်တဲ့စိတ်စေတသိက်ရုပ်ဆိုတဲ့တရားတွေရဲ့ပါဒဝီအာမောတိသောဝါယောကာယပဒါဒရုပ်ဆိုတဲ့တရားတွေရဲ့ဖတ်တာဝေဒနာသင်ညာစေရနာဝိညာဉ်ဆိုတဲ့တရားတွေရဲ့ယုတ်နာနှစ်ပါးကလည်းသင်္ခါရတရားဝရိယတတိသမာဓိပညာဆိုတဲ့ရှုနေတဲ့တရားကလည်းသင်္ခါရတရားနှစ်ဘက်စလုံးအဲ့ဒီလိုသင်္ခါရတရားအချင်းချင်းရှုနေတယ်လို့သဘောပေါက်ပါစေအဲ့ဒါကိုဘုန်းကြီးတို့ဝိသုဒ္ဓိမဲ့ဆရာကြီးကသင်္ခါရဝသင်္ခါရိဝိပဿန္တိသင်္ခါရဝသင်္ခါရတရားတို့ကပင်လေသင်္ခါရိသင်္ခါရတရားတို့ကိုဝိပဿန္တိဝိပဿနာရှု၍နေကြကုန်၏နှစ်ဘက်စလုံးသင်္ကတကြီးပဲအဲ့လိုညာထဲမှာနှစ်ဘက်စလုံးအဆိုင်ခဲတွေအကုန်ပြုတ်ကုန်ပြီးတော့ယောဂီပဲငါပဲသူပဲပုဂ္ဂိုလ်တ attva ပဲဆရာပဲဆိုပြီးတော့ပရမတ္ထအာယုံဝိပဿနာအာယုံထဲမှာအဲ့ဓာတွေရှင်းသွားခဲ့ရင်ဒုပိသရဲ့တဏ္ဍာမှာသကာယဒိဋ္ဌိအာဒဒိဋ္ဌိလာအောင်မလားမလာပါဘူးအဲ့ဒီလိုသက္ကာယဒိဋ္ဌိမလာခဲ့ရင်သက္ကာယဒိဋ္ဌိကိုအခြေခံယူပြီးတော့မှဖြစ်လာရတဲ့ຢာကတို့ဒေါသတို့မောဟတို့ကဒုပိသလာနိုင်အောင်မလားမလာနိုင်တော့ပါဗျာမလာနိုင်ဘူးအဲ့ဒီလိုရှုနည်းကိုကဏဖြိုးပြီးတော့ရှုနည်းတဲ့ဘုန်းကြီးတို့ကျမ်းဂန်များဒီလိုပြတယ်နော်မှန်ပါဗျာအဲ့ဒါသမုဟကဏဖြိုးပြီးတော့ရှုတဲ့နည်းဆိုတာဒုပိသဒီအတိုင်းမှတ်လိုက်ပါနောက်သမုဟကဏပြီးသွားတဲ့အခါကျရင်ဒုပိသကိစ္စကဏတဲ့ဘာကဏတဲ့ကိစ္စကဏဂိုင်းကိစ္စလေးတွေကိုလေဒုပိသဉာဏ်ထဲမှာတစ်ခုစီကွဲအောင်ခွဲတယ်တတိဆိုတာဟာပရမတ္ထတရားကိုထင်ရှားစေတဲ့ကိစ္စ
Paramata Tia Tinshasi de Kisa Bulote. Elo Tinshala de Paramata Tiago, Quajan Weban, sees it as so the Kisago, Pinaga Lote. Sees it a Kisa Bulo. Do Kisa do the Kuzi Sound, no? Elo Quajan Weban sees it the D. Quajan Weban sees it, Pina, Tinshasi de so the D. Eri Tia de go to Gare, Taupa needed so the Uzaga, Abi Chimio needed so the Uzaga, Uria. Elo Quajan Weban sees it the D. Quajan Weban sees it, Pina, Tinshasi so the D. Eri Tia de go to Gare, Taupa needed so the Uzaga, Abi Chimio needed so the Uzaga, Uria. Chimio Kisa go below. Eri Tia de go to Gare, and you in your tame beta de Suraga, Bamari. Dilo Paramata Tiari, Luke Kisa to Avivi Masawejala. Elo Adidi Sound needed Paramata Tiari, Kisa go do be the Kisa, Tamurevelo, Pombido, Machine. Kisa, Paramata Tia, the Luma, Kisa, Daguzi, she young leve, Quebido, Jobudo, Dilo, Portoba, Erago, Kisa, Gana, Pew Shura, Core. Bagana, Pure. Raja Mamuha Ganale, Puja, Bazi, Kisa, Ganale, Puja, Bazi, Eddie Gana, Namula, Puja, Dudiana, Prida, now buying a lade Ganari, a Kulu Alulushin, no? Era another Nina look or other Didi, Kenshin Bido, another Nina Yazi, Junga, Tagaya Didi, Kenshin Zijin, Junga, Eddie Gana, Miago, Chubido, Shuya, Melo, Janga, Mapia, then do be that Chicken Utah, Allah. Erlo Shuyin, Yubana Deva, Nizadan, Wibari Nama Damam. Yubana Deva, Yudayando, Italia, Nizadam, Mamie, Babu Sore, Acheku, Dave, the Watri, Minui. Oh, you know, Yogi Yaga, you we don't need a Yukamana, Chica, you did the job, but do we, Wayo, you, Dizo, you, Kaya, Badara, you. Any Yodi go Gijin at the Gare, Piacane, but we Yugli, Yane, Pola, and the Pola, Eddie, but Yugli, Piacane, so we don't pop them, Piesido. How be a busy the one Yanema Tela get it? Busy being Tonyama, the Kupia, the Linga Shawu Tonia, Asa, a bit Bola de Surale, Yanema Tenshaya, Dilomola? Oh, Bado Pinyadi, Wayo Pinyadi. Elo Pibola, Pibi de Yamania, Piesi, Yanema Tela Gain, to be the Pamadana Zakan when Wabi. Pamadana Zaka Erika, the same Uriabia, they go, the Pibi to be the Yawabi, no? Eddie Lodonda Pamiala de Dodiana Baritamia, the Pishu in the Kaja Belupila, no solution. Piebola de Yadiga, Nese, Piesi, the Yadiga, Nese, Pit de Yagale, do be the Manisebula. I pit the Yamanamia, Nese de Yajibe. Piesi de Yamanamiago, Nese de Yajibe, Edido, Nese Pamiala, Yanema. Bebido senior de Pile, then Nized, they are the Belu, Yanema. I feel Biago, Miena being Eddie Nized, Duka, the Bogo, Yanema, Pology do be that the Philippine Pola Lake, Hobla. Eddie Pola Veluci, the Kanagaja, Yogi, the city pendant Pito Soluci. Oh, Navandara, the Shalunga, Matui Bude, Yona, Chibi yo. Eli Pile Pilan and Nixon needed the boy, Dakadunga, Madrid Buddha, the Kuma, not Tuya Bidelo.
Eri loli a dui pop biro the Catalina Antoine a G one that had to be the hobla. Era Gugunaga Balidoga Portada. Yubana Deva Yudia do Italian. Anizadama Mieva Buzure a Jegu did the what we mean ya. We bury Nama Dama Bobia Biazi Nevades with the Bogo did the what we mean ya. We rang down on this and need a Yudiajigo. Damezia Magong Babu so that we raga a checo de the what do me a the Piwi. Yele Piazini, the Nile Nixon needed Yosu in obey that Damezia Gongi the La. Era we raga, Damebu, Magombu, Lule, Mille, your Damed Sigli, Gongware, a Chindago, we raga caught. No? Era now we raga Dama damaging Gimba de Zura, we raga a checo lever, de the what do me a de a doja, we raga so in obey that, we raga the Megol of Yora. Damaging Gimba de Zura, we raga the Vago, de the what do me a the Piwi. We bring Nama, we raga Nirodan. Nirodan Tatalele, Chopio Piesi, Nivanes, the Vago, de the what do me a the Piwi, what do me the Shito. Era do lavi so yin do ni de yogi bugu ye nyan ne ma daga daga phit dat da ga bobbe sewa rupa ho shi shi bawa myan swa thantana dong ka yut taya do ti lagaung atit yut ti Idarahi sa yupa hoti pisse ka bawa ya ni de yut taya do ti lagaung Anagata rupa anaga phit let tan khana ri ma phit let tan ni de yut taya do ti lagaung Ta baya long so ngol tho ti rupa do yut taya man thamya do ti Anisa Miere the Majija Lego, Adinaga Pisoba. Pisoban Tere, Yogi Yane, Yoni, Yoye, Anisa Cheku, Mien the Pin. The Pisoban, you Anisa solution, who Adiga Yogi level do be the Anisa Pilo Chokebi, Mola. Anagama leve Kanda, I think, Napi Ome, so you know Anaga Yunani leve. Dilo Dadelele Bibido, not Nise Oma Belo, Anaga Yunan, or leve Dilo Shua, Mabemola. Another Legana Damayo, Pedo Dame Gila Gila, Adida Nagada, Bisubana, is that Dama Bay Dama, all Arikawa, Dugu Mama, I go water no. Said the chair Arima Horde, a day Naga Bisuban Yule, a go shoot, Diluba. Is that a Beda Yudiva, a go shoot, all Ariga Duguma, a Janu, a go shoot. Dilo de Guma Machaya, obey your baby. Mimi is that a Pizaka Yoku, Mini, the Adina Bisuban Gala Duma, all Ariga Duguma, Hina, Benita, is that. Bahida, Agolo did and Nisa Duka Ubrinama, me on Dunda, think of that, the Yansulu, the Kuma Chamataya would do with that, Dilomola. And Dilo think of that, the Yari, showing at the Joja Velo Billy solution, the show thing at Dagaro, and Nisa Duka Chibuto, the show thing at Dagaro, Hala, Nisa Duka Elo, Elo Jamie de Osari, she did it, do with that. Oh, you know, what I thought that now Bainu do a young Yari, Jib Yoga by the Winyana and Annie Davan and so they are Baima. Winyana, Winyini, and Andan Song Banja Machi, Annie Davan and Burgley, Mizibi, Mingone, Ayamaho, Tobaino, Abunito, Jobida, Tavali, Eddie 12, and they be the Jago woman. Dido Yubana, they are Wibrina, Madama, Yubana, they are Nisa Dandina, Wibrina, Widaga, Niro, Dambu, Yuba, Shirunga, you do the legal. Idarahiza Yubayagu Pisaka born a genie that you do the lagam. Nabe de Yubado Alonso, you do the Anisa Mire, the Mashija Legonzaga. Weberina, Madama, Paupiam, Yazid, and the Mashija Lego Idaga. Anisa Weberina, Madama. Nabe de Yuba Anisa, Doga, Zia, the Modia, the Shija Lego Idaga, Weberina, Madama, Paupiam, Yazid, the Modia, Pija Lego Idaga. Idi Iroyada Buddha, how diamonds were Tama Binya, Mankan de Binyabi, Patado, Shudo Bugua. Domanata, 1,000 Sure, Domanata, with another obesity PE. Yan Domanata, Domanata, with another obesity PE. Ida Domanata, Domanata, with an Amugo, Nikamadita, Domanata, Nikamadita, Domanata, Pawsri, so Abbey. Ido Baba Buno Jamba, the Biajin Goramiaji, Di Garuna, Shida Mida Abi, Hojaro Muge Babi, Dari. Dira di Yogi Bugu Yetanama.
Tandara the Shalonga, Madre Bude, Yudaya Doye, Anesa, Doka, Wibrinama. Kamadanya, when we do Thailand, the solution, yeah, the Kare Piakane, Yoman Namane Dide, Adi Dida, the Yudaya Nandiadoye, Pomian Wada, Dide, Piazidwada, Leti. Dakabuma, Madre Bude, Ayodigo, Piakane Tuyabi, Sure Akaja, Takataka, Aji, one that Lulu, the two Miyagi chat, no? One that Lulu, the two Miyagi, Aji, Ja, Bido Kamata, Adoin, Dilo, P.D., Patadi, people that they chin at the Buguli, Chile. Erilomia, one that Pibido, Miyagi, Jala, or P.D., Thomanada, Chigayin, two Bogoye, Tandam, Chide, Thomanada, Widanam, you had. Nandara wo Duga Nyuma, Twemyo Mu, Neka Mane, Shinde, Thomanada, Badhomanada, Neka Mane, Shinde, Thomanada, Hobila. Edilu Neka Mane, Nidida, Thomanada, Chila Gay, Dubida, Di Thomanada, Udanamuha, Alum Chitate, Obala. Maya Budide, Yubayon Yalu, Maya Budide, Tadayon Gandayon Yatayon Poda, Bayon Damayon Yalu, Talirina Duyalu, Tamilirina Duyalu, Siva Ozari Dudelu, Pite Wamba Jindigaro, Kamago Engo, Kama Dana, Mibiro Pilla de Wamba Jimolo, Eda Mudo, Mapita Bu, Dilono. Kai Elo people are the Nekama, Nidida, Thomanada, Widena, Pilla, Gay, to Yogi, to a ching, the Dita, to be that. The Diga Bemataya Malelo solution, Eddie Pillan, Widenabo with the Dita like. So, I should need a guy, Yugamana, Yagu people are a Widena. Madre Buddha, the Yuna, Ayon, Duya de Adonio, Alon Gigi, the one that the Thomanada, Pilla, Gay, to Thomanada, Widena, go do be that 13 Gibilo. Dago Bonito the Diva than the Balidoga. Lukawa Widana with the Yamana, Dugan Widana with the Yamidi Bazanadi. Dogawa Widana with the Yamana, Dugan Widana with the Yamidi Bazanadi. Dugan Chana Mugo with Dugan Chana Jimusava Widana go with the Yamana Kanzaya the Shida. Dugan Widana Duga with Nago with the Yamidi Kanzaya de Lobazana Diti on Loba. So that to Yogi Dinilaga, you know. Yagu Eddie, you are young Boma, Balon Dwale solution, one that Lunde, Domanada with an Alondabi Hobala. Eddie Ludomanada with an Alondare, a Chile Jayo, do Yogi Diga with an light day, so that they Malone change out Eddie Jimuma. Eddie Jimu with an allied de Ludevalu. Karega Nare Bonega down is Ure a Jimu Jada with an allied de Suda, Amazon looked it, no? Eludia Adoine, Gina Lu, Nithelu, the Gare Bobalu, Tolelu, Gilinu, Sidi, Bido Chana Vade Sure a Chinjaro. Eri Chana de Ayana, Kanzabido, Mio like Duare, do be the Eri with an Alaniga of the Mubobia. Chana Muvila Jinjana do Yogi with an Anubadana, Debido Malay. Eri with an Anabu with Gina Bido like Dwara, Miare, Dilomola. Dilo David Eddie within our Gina Bido, Mio like 111, Nikama Theta. She then she dated Romanava, Hobare. She then a Romanava, Jajan Lekambido, Mio like 1 to Luka Romanavago. Damn it, Nikanti Sura, Nonaga Lata de Dovida. Sula with a lot of Bonito Hodage Mola. Lukaya with the Naya. Raga Nudayo Anu Dedi Dugaya with an aya Erilo Jana Mukanzania Bade to the Duga with an night. Raga Nudayo do Chana Muligo Dameni de Gina de Alon Nunya, they will not Raga de Yadi Anu Dedi Willade. Calling them a do. The Golo E Bido Bonida Veso, the Eri Duga go Damabido Dobe that Nikanti Pibido do Yogi at Nanama. Ubekili that Windwabi, Bawindware. We badana Lanjang Dubai Dai, Mapshano, Bubia, no? You come at Dango, you with an Adelare, a chain, good delare with an Agaduka with an ano. Duka with an Adela Villa to your Duka with an ano, Gina bit of Mio, you like what the Yogi at Manama. Tonduga would damn anybody, Sure.
Yaga zode ube kilida deyadi anudidi wendwa babi. Yaga wendwa bi mola. Wedana bazana di malokere adwejo yaga wena. Wedana pita wo pima madhigere adwejo ba wene. Yaga wene. Ilo wedana pita na wo pima madhida ka bajao madhida lelo suro moha welo madhida. Babilo madhida le. Madhimu suraha moha awisa deya kore no. Mula kamadhan boga do yogi ye seidi yue madwabula yue dwadala. Elo mula kamadhan ga yue dwade pyong dwade sulu shi yen do diyana prida ajan apin lole maboga uddisa kore. Yo kamadhan ga ni chanda re abo pyong dwade. Eri chanda mu ko lebe jina bido tamme nire suro. To yogi ye kamadhan ha yue dwabi no. Yue dwade do nya bojino zabega damyo ba koron sulu shi uddisa. Bare do? Uddisa sura pian luin de thabo. Pian luin mu sore eri uddisa sedathi moha ne shin de do beida. Ba ne shin ne? Moha ne shin ne uddisa wen le wen yo eri moha ko achekan yu pi do achekan che guk yu pi do loba ka ne pi do to chanda mu ko tat met ni de de ni kanti ubekilita phit la bi mo la. Kamathanam paripadati de mula kamathan eri ma pyet si twa de. Hout pa la? Da jaw mo lo mula kamathan ko pyan nayin yin pyan eri chin mula kamathan ma pyan nayin mu so lo shi yin tho achin ba lou ma le lo so do eri phit nede wedana ko do peida shu twa ya. Ye paw nede wedana ko do peida ba lou ya me? Wedana nupadana patipadan soda da myo ko pyo de yuk ka ne achekan la de wedana no. Di do eri wedana ko bel lo shu ma le dukha wedana thiti dukha viparinama dukha de. Dukha wedana chanda mu ko kansa ne ya bare dukha wedana de thiti dukha tensha ti shi ne dong chanda I. Viparinama dukha bout pyan pyesi de aka ja do sin ye I. Tensha shi ne dong chanda de bout pyan twa yin ba de do. Da jaw eri dukha wedana ko viparinama dukha lou pi do shu lai. Dukha wedana paw ma yaga ma kwa bu la? Dukha wedana ye viparinama ache shu lai than ne tmyin ne de do dukha paw swai ne de yaga di kwa cha twa. Wedana niroda tanha nirodo. Hout pa la? Guna ka do ka phit nida ka do wedana thammudaya tanha thammudayo. Eri wedana ko ku viparinama phyak ka ne tin lai de achin le ja jaw wedana niroda tanha nirodo phit twa bi no. Elo niroda sai aw di lo shu de era ko wedana nupadana ni lo bhaya chin ko ro myat di taja min ji ya di lo pya pare do peida era dukha wedana pi pa se. Kain dukha wedana be lo phit ma la ji ya aw. Dukha wedana phit de soda ka do dhyana paritha mya 2 myo shi de. Dukha wedana soda ha 2 myo shi de taka taka kayika dukha taka taka sitathika dukha be 2 myo le? Kayika dukha soda ka ati siran hatha padi thamisit dawawa patarit dawawa khane khane wedana uppizanti. Aja ji taka de khanda ko ko kwe pi do phi thain tha de akha ja do ani khanda ko de ma aphi makhan de taya takhu shi de. Aphi makhan de taya ba le lo so lo shi yin do peida wayoda aphi makhan mu. Ba da le? Do peida ka che tauk di let di taka de kwe pi do takhu ne taku tin chan ne aw phi pi do thain tha de le dat wayoda soda aphi makhan mu amye tan tun ne de mo la? Le thot tha de bolong talong nana phi ji san do peida aw ka pyan ma tun mu la? Pyan pi do eri lo le thot tha de bolong talong tun talo be di ko de shi yin de wayoda de akong tun ne. Eri wayoda ko tun a kaung aw badu ka a pi ni le lo so lo shi yin te so so de apu ka a pi. Tun ba kan ma myan la lo shi yin do peida pu la de di lo mo la? Ado akan ari myan la yin do peida pu la de kaung ngai ka mi ri pwet nida myin lai mya mo u ja ya thi ma. Da phyak phyak ne lhya si let de lo khaw de era wayot di thai phok myan ne atwet jaw ti so ne paung mi eri ma mi ri tauk la da no. Da jaw mo lo bhong ji lo ho Japan ke akha taung ka mi chi sha de so pi do do peida athet pain do ba pyo le so lo tho lai mi sa lo khaw de. Chwe ju le di akhong le di phok pi do ja nana po apaw ka duk tan le takhu ne thait ka ne pi era wa kong le thait ta a kong saung pi do tho lai pi do phyak khane swet no lai lo chin wa kong le thait ma mi pa la. Era le le chin tun kan pi do athet ma mi phit twa de lo mo la? Da jaw ti so ne wayo soda ha inya minya mittaka apyan myan lan lan yo no pi do tu do ha a pi ni da.
ဒါကြောင့်ကြာကြာကြီးဖိပြီးတော့ထိုင်ထားလို့ရှိရင်ဟောဒီအောက်ပိုင်းမှာခွေထားတဲ့နေရာမှာရှိနေတဲ့တေဇောဝါယောတွေကမငြိမ်ဘူးအမြဲတမ်းတွန်းကန်ပြီးတော့တေဇောကဝါယောကိုအားပေးဝါယောကတေဇောကိုအားပေးပြီးတော့တောင်းကျင်းလာလို့ရှိရင်ခန္ဓာကိုယ်အောက်ပိုင်းဟာဒုပိသမသက်သာတော့ဘူးနော်အဲ့ဒီအခါကျတော့တေဇောယုတ်နဲ့ဝါယောယုတ်နှိမ့်ဆက်လို့မသက်သာတဲ့ဟောဒီကရဇကာယကိုဒုပိသကဘယ်နဲ့လို့ရှုလိုက်သလဲလို့ဆိုတော့ဝေဒနာလိုက်ပြီတော့တဲ့အောက်ပိုင်းကနှိမ့်ဆက်နေတာကတေဇောနဲ့ဝါယောပေါင်းတအားတွန်းကန်နေတဲ့အတွက်ကြောင့်ဒုပိသပင်မနေတာမဟုတ်လားပင်မနေတာပါဗျာဒီတော့တေဇောနဲ့ဝါယောကတစ်ခုနဲ့တစ်ခုတွန်းကန်နှိမ့်ဆက်ပြီးတော့အပေါ်တက်ပြီးတော့လာကြတယ်အောက်ပိုင်းမှာပထဝီနဲ့အာဘောဆိုပြီးတော့မြေဓာတ်ရေဓာတ်တွေကအလေးတွေအမြဲတမ်းသူတို့ကအောက်ဆွဲသွားတယ်လို့မဟုတ်လားမှန်ပါဗျာဒီတော့အောက်ပိုင်းကိုမှာတော့ပထဝီနဲ့အာဘောကြံနေရခဲ့တယ်အပေါ်ပိုင်းတက်လာတာကတော့တေဇောနဲ့ဝါယောတက်လာကြတယ်မြေနဲ့ရေနဲ့ပေါင်းကြည့်အမြဲတမ်းတွဲပြီးတော့နေတဲ့ဒုပိသနော်မှန်ပါဗျာအဲ့ဒါဘလောက်ပဲအဲ့ဒီမြေဆိုင်ခဲမြောက်လိုက်တော်တော်ကြာအချိန်ကုန်အောက်ပြန်ကြမီးနဲ့လေနဲ့ပေါင်းမိပြီဆိုလို့ရှိရင်ဘယ်တော့မှအောက်ကိုမစုံဘူးအမြဲတမ်းအထက်တက်တယ်နော်မှန်ပါဗျာမိဘမြန်ကြီးတွေလွတ်တာကြည့်ပေါ့မှန်ပါဒါကြောင့်မို့လို့ခန္ဓာကိုယ်အောက်ပိုင်းမှာတော်တော်လေးကြာကြောအေးပြီးတော့ထုံးလာတယ်ပထဝီနဲ့အာဘောနှိမ့်ဆက်လေအထက်ပိုင်းကဘာဖြစ်လာလဲပူလာတယ်ရိမ့်ရိုင်တုံလှုပ်လာတယ်အထက်ပိုင်းကိုကဟုတ်ပလားအထက်ပိုင်းကိုကပူလာတယ်နားထဲကလေတွေထွက်လာတယ်မျက်လုံးတွေကတဖြတ်ဖြတ်နဲ့မိတွေပွင့်လာတယ်ရိမ့်ရိုင်တုံလှုပ်လာတယ်ဘာသူကနှိမ့်ဆက်လို့လဲအထက်ပိုင်းမှာတေဇောအောက်ပိုင်းထုံပြီးတော့ခြေထောက်ကြီးဆွဲလို့မရဘူးဆန့်လို့မရဘူးမြေကြီးနင်းရတာတော့မှဒီခြေထောက်ကြီးနင်းရမှမသိဘူးဆိုပြီးတော့အောက်ပိုင်းနှိမ့်ဆက်နေတာကဘာနဲ့ပါလဲပထဝီနဲ့အာဘောပါဗျာဓာတ်လေးပါနှိမ့်ဆက်တာပဲမဟုတ်လားမှန်ပါဗျာအဲ့ဒီတရားတွေဟာယုတ်လားနံလားယုတ်တရားတွေပါဗျာခံစားတယ်ဆိုတဲ့ဝေဒနာကယုတ်လားနံလားနံတရားပါဗျာဒီတော့ရင်ဝေဒနာလိုက်ဆိုပြီးတော့ပေါင်ခါရင်ဝမ်းကြည့်တဲ့ပုဂ္ဂိုလ်တွေဒုပိသယုတ်ကိုကြည့်နေတာလားနံကိုကြည့်နေတာလားပေါင်ခါရင်ဝမ်းကြည့်ရင်ဘာကိုကြည့်တာဖြစ်တယ်လဲရန်ကုန်သူရန်ကုန်သားတွေဒုပိသကိုကတော်တော်ထင်ကြီးတာပါဠိတော်မူတဲ့ဝိပဿနာတရားတွေရုပ်နေအောင်နားထားတဲ့ဒုပိသပဲပေါင်ခါရင်ဝမ်းဆိုတာဒီကဒုတိယနာပရိသတ်များပညာတွေဘာတွေလဲပညာတွေပါဗျာအောက်ပိုင်းမှာထုံးနေတယ်အေးနေတယ်ဆိုတာကပထဝီနော်မှန်ပါဗျာအပေါ်ပိုင်းတက်လာတယ်ပူတယ်တွန်းကန်ရိမ့်ရိမ့်နေဆိုတာကတေဇောနဲ့ဝါယောဒီလိုမဟုတ်လားမှန်ပါဗျာဒီတော့ယုတ်နဲ့နာရဲ့ပညာနဲ့ပရမရဲ့ဒုပိသကွဲအောင်ခွဲထားမှန်ပါဗျာဒါဖြင့်ရင်ထုံတယ်ကျင်တယ်ပူတယ်အေးတယ်တောက်တယ်တင်းတယ်တွန်းကန်တယ်ရိမ့်ရိမ့်တယ်တုံလှုပ်တယ်ယုတ်တွေလားနာနေလားယုတ်တရားတွေပါဗျာအဲ့ဒီယုတ်တရားတွေအချင်းချင်းပေါင်းပြီးတော့နှိမ့်ဆက်နေတာကိုကြည်တာကိုဒုပိသကဝေဒနာရှုတယ်လို့ပြောပြအောင်ပြောကြဝေဒနာဟာယုတ်မှမဟုတ်ပဲဝေဒနာဟာဘာတရားလဲနန္တရားဝေဒနာသင်ညာစေတနာဝိညာဉ်ခုနကပြောခဲ့ပြီးပြီတွဲဖြစ်ကြတယ်နော်ဟောဒီမှာကတော့တေဇောနဲ့ဝါယောတွဲပြီးတော့နှိမ့်ဆက်တယ်အောက်ပိုင်းကတော့ပထဝီနဲ့အာဘောကနှိမ့်ဆက်တယ်ကြာကြာကြီးနှိမ့်ဆက်လာပြီဆိုရင်ဒုတိယနာပရိသတ်များရဲ့သဏ္ဍာန်မှာပီလနာတဲ့အလွန်တရာနှိမ့်ဆက်တဲ့အတွက်ကြောင့်ဒုက္ခနှိမ့်ဆက်တဲ့အတွက်ကြောင့်ဗါတဲ့ဒုက္ခပါဗျာအဲ့ဒီဒုက္ခသဘာဝသိနေတယ်ဆိုတာကဝိဇာဏလက္ခဏာရှိတဲ့ဝိညာဉ်တို့ဒုက္ခရဲ့ဒဏ်ချက်တွေကိုခံစားပြီးတော့သွားတယ်ဆိုတာကအသိနဲ့တွဲဖြစ်တဲ့ဝေဒနာဒီလိုမဟုတ်လားမှန်ပါဗျာအဲ့ဒီလိုဒုက္ခဝေဒနာဆိုပြီးတော့ခန္ဓာကိုယ်တစ်ခုလုံးဓာတ်လေးပါနှိမ့်ဆက်တဲ့ဖြင့်ဖောက်ပြန်နှိမ့်ဆက်တဲ့ဖြင့်ပီလနာဒုက္ခခံစားနေရပါတယ်ဆိုတဲ့ဝေဒနာဖြစ်ပေါ်လာတဲ့အချိန်ဒုက္ခယဝေဒနာယဘုဒ္ဓသမနောဒုက္ခယဝေဒနာယဒုက္ခဝေဒနာဖြင့်ဘုဒ္ဓသမနောတွေ့တည်နှိမ့်ဆက်ခဲ့သည်ရှိသောတွေ့တည်နှိမ့်ဆက်ခဲ့သည်ရှိသောဒုက္ခယဝေဒနာယဘုဒ္ဓသမနောသောဇတိဆိုယေဤပရိဒေဝတိငိုကြွေးတတ်၏ဥရတလိကန္နတိသံမောဟံအပိစတိသောဇတိဆိုယေပရိဒေဝတိငိုကြွေး၏ဥရတလိကန္နတိယင်နေလက်တီးပြီးတော့ငိုတတ်မိတတ်၏မိတန်တတ်၏သံမောဟံအပိစိတွေးဝေမိန်မျောတဲ့အဖြစ်သို့ရောက်တတ်၏အဲ့လိုတကူလုံးခုနကယုတ်တိဖောက်ပြန်နှိမ့်စေလို့အဲ့ဒီနှိမ့်စေတဲ့ဒဏ်ချက်ကိုအပြင်းအထန်ခံစားရတဲ့အချိန်တရားအထုံးရင်းနဲ့မသက်သာလိုက်တာဆိုပြီးတော့အဲ့ဒီပုဂ္ဂိုလ်ဟာဘယ်နဲ့ပြစ်လာလဲစိတ်ထဲမှာအပြင်းအထန်ပူပန်းလာတယ်လက်တွေနဲ့တကားတဲ့ခြေတွေနဲ့ဒုရုဒဏ္ဏပြပြီးတော့
တတိမြမေ့ပြီးတော့ဘုံကနေတောင်လဲသွားလိမ့်မယ်တဲ့သံမောဟအာပိစတိဒုဗေဒမေ့ပြီးတော့သွားတဲ့တယ်ဆိုတာဟာဘာဖြစ်လို့လဲဒုက္ခနှိမ့်ဆက်လွန်းတဲ့အတွက်ကြောင့်မေ့သွားတာအဲ့ဒါကိုဒုဗေဒကဖလားသမဘဝင်စားတယ်လို့တော့မလုပ်ကြနဲ့နော်ဖလားသမဘဝင်စားနေတာကအရဟတဘုစိတ်ဖြစ်နေတာမှန်ပါဗျာယဟန္တာပုဂ္ဂိုလ်ဆိုရင်အရဟတဘုစိတ်သောတာပန်ပုဂ္ဂိုလ်ဆိုရင်သောတာပတိဘုစိတ်သဂရဂံတိသဂရဂံမိဘုစိတ်အနာဂံပုဂ္ဂိုလ်ကအနာဂံမိဘုစိတ်ဒါတွေမဟုတ်လားမှန်ပါဗျာဒီတော့မိမိတို့အသီးရတတ်တဲ့ဘုစိတ်တွေနဲ့နိဗ္ဗာန်ရဲ့အရသာအာယုံပြုနေတာကိုဖလားသမဘဝင်စားတယ်ခေါ်တာမှန်ပါခုတော့ယဟရိယုတ်တွေနှိမ့်ဆက်လုံးတဲ့အတွက်ကြောင့်မေ့လဲသွားတာတခြားစီမို့လားမှန်ပါဗျာဒီတော့သတိပဋ္ဌာန်နဲ့အာထုထာကဘာတရားသတိတဲ့ပဋ္ဌာနာတဲ့တတိကိုပြဋ္ဌာန်းနေရမယ်မဟုတ်လားမှန်ပါဗျာအခုတော့မေ့နေတယ်တဲ့တတိရှိသေးလားမရှိတော့ပါဗျာအဲ့ဒါကိုဖိုးဝင်စားတယ်လို့မလုပ်ပါနဲ့နော်မှန်ပါအေးဒီတော့ရေဒုက္ခဝေဒနာနှိမ့်ဆက်လို့ရင်အဲ့ဒီလိုပဲတကားတွေရင်နေလက်တွေနဲ့ထုမိတန်းအော်ဟစ်ညှဉ်းညူပြီးတော့စိတ်တွေစေတသိက်တွေအကုန်လုံးခြောက်ချပြီးတော့မေ့မျောပြီးတော့လဲသွားတတ်တယ်တဲ့ကာယကဒုက္ခနော်မှန်ပါဗျာအဲ့ဒီကာယကဒုက္ခကနေစေတသိက်ကဒုက္ခကူးသွားတဲ့တတ္တဒုက္ခယဝေဒနာယပฏิဃာနုသယောအနုသေတိအဲ့ဒီဒုက္ခဒဏ်ချက်ကိုမသက်မသာခံရတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာစိတ်ထဲမချမ်းသာလွန်းတဲ့အတွက်ကြောင့်ဘာဖြစ်လဲဆိုလို့ရှိရင်ဒေါမနတဝေဒနာရဲ့နောက်နာကဒုက္ခဝေဒနာရဲ့နောက်နာကနေပြီးတော့ဒေါသဆိုတဲ့ပฏิဃာတရားဝင်ကိန်းတယ်ထိုဒေါသရဲ့နောက်နာဒုက္ခဝေဒနာရဲ့နောက်နာကဘာဝင်ကိန်းတယ်ပฏิဃာဆိုတာတရားကူပြောရင်ဒေါသပဲနော်ဒေါသသိမ့်သိမ့်မွေ့မွေ့နူးနူးညံ့ညံ့ဒေါသကလေးဝင်လာတာမခံနိုင်ဘူးဆိုပြီးတော့ဟုတ်ပလားမှန်ပါဗျာဒီတော့ရင်ဒုက္ခဝေဒနာရဲ့နောင်နာကနေပြီးတော့ဒေါသကိလိမ့်မယ်ခုနကဒုက္ခဝေဒနာရဲ့နောင်နာကလောဘကိနေပြောပြီးပြီအဲဒီလိုဒုက္ခဝေဒနာရဲ့နောင်နာကနေပြီးတော့ဒေါသကိလာပြီဆိုရင်စိတ်ထဲမှာမသက်သာဘူးခန္ဓာကိုယ်ထဲမှာလည်းမသက်သာဘူးယုတ်တိထဲမှာမသက်သာနာနေထဲမှာမသက်သာတဲ့ဓာန်ချက်ခံစားနေရတဲ့ဒုပရိသပေါင်းသူတော်ကောင်းတို့သည်အဲ့ဒီမသက်သာတဲ့ဓာန်ချက်တွေကနေပြီးတော့လွတ်မြောက်ခြင်းနဲ့မဖြစ်ဘူးလားဖြစ်ပါဗျာမသက်သာတဲ့ဒုက္ခကလွတ်ခြင်းတယ်ဆိုတော့လွတ်လန်းအမှန်ကိုမသိတဲ့အတွက်ကြောင့်မို့လို့ဘာသွားတောင်းတတော့ကြည့်ဒုက္ခိဒုက္ခံပတ္တိယတိဒုက္ခဖြစ်နေတဲ့ပုဂ္ဂိုလ်ဒီဒုက္ခကိုတောင်းတတယ်ဘာကိုတောင်းတဒုက္ခကိုတောင်းတပါဗျာဒီအချိန်မြတ်ဒုက္ခဝေဒနာလေးရရင်ကောင်းလေးစွာတကားဒီလိုတောင်းတတယ်နော်မှန်ပါဗျာဒီတော့ခုနှိမ့်ဆက်နေတာကဘယ်သူနှိမ့်ဆက်နေတာလဲဒုက္ခနှိမ့်ဆက်နေတာပါရုပ်တရားကြီးဖောက်ပြန်ပြီးနှိမ့်ဆက်တာဘာနှိမ့်ဆက်တယ်ရုပ်တရားကြီးဖောက်ပြန်နှိမ့်ဆက်တာအဲဒီလိုရုပ်တရားဖောက်ပြန်နှိမ့်ဆက်တယ်အဲဒီလိုရုပ်တရားဖောက်ပြန်နှိမ့်ဆက်လို့ဒုက္ခဖြစ်တဲ့ပုဂ္ဂိုလ်ဟာဒုက္ခတောင်းတတော့ရင်အကယ်၍သာဒုတရားနာပရိသတ်ကအနေရာထိုင်ခင်းလေးပြင်လို့ဖြစ်စေထိုင်နေတဲ့အရိယာပုဂ္ဂိုလ်ဆင်းရဲတဲ့အတွက်ဆင်းရဲတယ်ဆိုတော့မတ်တရပ်ပြီးတော့ဈဉ္ဉံသွားလိုက်သည်ဖြစ်စေမတ်တလျှောက်လိုက်တယ်မတ်တရလိုက်တယ်ဈဉ္ဉံလျှောက်လိုက်တယ်ပက်လက်ကလေးလှမ်းပြီးတော့လျှောက်လိုက်တယ်မူလအရိယာပုဂ္ဂိုလ်ပြောင်းပြီးတော့နောက်ထပ်အရိယာပုဂ္ဂိုလ်တစ်မျိုးပြင်လိုက်တယ်ဆိုရင်ဒုဗေဒသောသောကဒုက္ခဝေဒနာသည်ဘာဖြစ်သွားလဲပျောက်သွားပါဗျာပျောက်သွားတယ်နော်ပြင်းပြင်းထန်ထန်ဖြစ်နေတဲ့ဒုက္ခသာပျောက်သွားတာသိမ့်သိမ့်မွေ့မွေ့ဖြစ်နေတဲ့ဒုက္ခကတော့မပျောက်ဘူးအဲ့ဒီသိမ့်သိမ့်မွေ့မွေ့ဖြစ်နေတဲ့ဒုက္ခကလေးကိုပဲဒုဗေဒကဒုက္ခလို့ဒီလိုထင်လိုက်တာမှန်ပါဗျာအဲ့ဒါမောဟကြောင့်ဒီလိုဖြစ်တာနော်အရိယာပုတ်တစ်မျိုးမှအရိယာပုတ်တစ်မျိုးပြောင်းတယ်ဆိုတာဟာပြင်းထန်တဲ့ဒုက္ခဝေဒနာကိုသိမ်မွေးတဲ့ဒုက္ခနဲ့ပြောင်းပေးတာပဲရှိတယ်တကယ်ဒုက္ခအစစ်တော့ဘယ်မှမရှိဘူးဒုပိသနော်အဲ့ဒီဒုက္ခအစစ်ရှိတယ်လို့ထင်လိုက်ခြင်းသည်ပင်ဒုပိသရဲ့ဒါအဝိဇ္ဇာလွှမ်းမိုးမှုဒီတော့ရင်ဒုပိသကအရိယာပုတ်တစ်မျိုးပြောင်းလဲတော့သိမ်မွေးတဲ့ဒုက္ခမှဖောက်ပြန်နေတဲ့သဘောကိုမသိဘူးဒုပိသသိသေးသလားသိနေမို့သိမ့်သိမ့်မွေ့မွေ့လေးဖောက်ပြန်ပြီးတော့ပေးနေတာကိုမသိတော့ဘူးပြင်းပြင်းထန်ထန်ဖောက်ပြန်နေတဲ့ကတော့ဒုက္ခလို့လှုပ်လိုက်တယ်သက်သက်သာသာဖောက်ပြန်နေတဲ့အချိန်ကျတော့ဒုက္ခလို့မရှုမိတော့အဲ့ဒါဒီပင်လေဒုပုဂ္ဂိုလ်ရဲ့တဏ္ဍာမှာအညာနာတဲ့ဒုက္ခမှဒုက္ခမှမသိတဲ့မောဟဝင်သွားတာဟုတ်ပလားမှန်ပါဗျာဒါကြောင့်မို့လို့အညာနာဒုက္ခညာနာဒုက္ခအဲ့လိုမသိခြင်းဒီပင်လေဒုပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒုက္ခထပ်တွေ့လေအောင်မယ်နိဒရဏထွက်လန်းအမှန်ကိုမသိတဲ့အတွက်ကြောင့်ဒီလိုဖြစ်တာနော်မှန်ပါဗျာဒါဖြင့်ရင်ဒုက္ခဝေဒနာမှထွက်မြောက်ကြောင်းနိဒရဏနီလန်းကောင်းကဘာပြောတယ်လဲဆိုလို့ရှိရင်သ
သောတာတံဝေဒနာနာသမုဒယေဇာအတ္တငမေဇာအတာတင်ဇာအာဒီနဝေဇာနေတရဏေဇာယတဗုဒ္ဓနာပဇာနာတိဒုက္ခဝေဒနာကွယ်ပြောက်၍ဒုက္ခဝေဒနာရောက်လာတယ်ဒါယောဂီရဲ့အထင်ဒုက္ခဝေဒနာလို့ထင်တာတော့အမှန်ကတော့သိမ့်သိမ့်မွတ်မွတ်လေးဖောက်ပြန်နေတဲ့ဝိပရိနာမအသီးပန်လျင်ဒုက္ခအဲ့ဒါကိုမသိမှုကြောင့်ဒုပိသရဲ့တဏ္ဍာမှာအညာဏဆိုတဲ့မောဟဖြစ်တယ်ဒုက္ခဝေဒနာဖြစ်နေတယ်ဒုက္ခဝေဒနာဖြစ်နေတယ်လို့ကွဲကွဲပြားပြားခြားခြားနာနာထိုပုဂ္ဂိုလ်သည်မသိတော့ဘူးဒီလိုမဟုတ်လားဒါကြောင့်ဝေဒနာနာဝေဒနာတို့ရဲ့သမုဒိသအဖြစ်ကို၎င်းအာတေကမေသာကျုပ်ဆုံးကွဲပြောင်းခြင်းကို၎င်းအာသာတေသာသာယာမှုကို၎င်းအာရိနဝေသာအပြစ်ကို၎င်းနေတရဏေသာထွက်မြောက်ရာကို၎င်းယထာဘူတံဟုတ်တိုင်းမှန်စွာနာပါဇာနာတိမသိတော့ပါဝေဒနာဖြစ်တာလည်းမသိဘူးအရိယာဘုပြောင်းလိုက်တဲ့အတွက်ကြောင့်ခုဖြစ်နေတာဒုပိသအထင်ကတော့ဒုက္ခနော်တကယ်တော့ဝိပရိနာမမကင်းသေးတဲ့အတွက်ကြောင့်သူလည်းပဲဝိပရိနာမဒုက္ခပဲမဟုတ်လားအဲ့ဒီဒုက္ခဝေဒနာဖြစ်နေတဲ့ဥပ္ပါဒသဘောကိုမသိဘူးဟိုမှာကုံပြောက်သွားတာကဒုတရားနာပရိသအနေနဲ့ဒုက္ခဝေဒနာကြီးကုံသွားတယ်လို့ထင်တယ်နော်ယခုဖြစ်ပေါ်နေတဲ့ဒုက္ခဝေဒနာကတော့မကုံသေးဘူးလို့ဒီလိုပဲထင်တာတဲ့ချမ်းသာနေတယ်လို့ပဲထင်တယ်ချမ်းသာလိုက်တာလို့ထင်နေတဲ့အချိန်မှာပဲအဲ့ဒီချမ်းသာမှုတွေကဒလစပျက်စီးနေတာပဲမဟုတ်လားအဲ့ဒီဒလစပျက်စီးနေတဲ့အထင်ကမှလို့ခေါ်တဲ့အပြက်ကိုလည်းသူမသိပြန်ဘူးတဲ့သမုဒိယေဇာအတ္တကမေဇာအတာတင်းဇာထိုင်ရကထလိုက်တဲ့အတွက်ကြောင့်ตาရပွဲကောင်းလိုက်တာအညောင်းကိုပြေးသွားတာပဲသက်သာသွားတာပဲဆိုပြီးတော့အတာတာရမှုလေးဖြစ်ပြန်တယ်မဟုတ်လားအဲ့ဒီလိုตาရကြည်နူးမှုဆိုတဲ့အတာတကိုလည်းသူမသိပြန်ဘူးတဲ့အာရိနဝေဇာဒုဝေဒနာရဲ့အပြစ်ကိုလည်းပဲယထာဘူတံဟုတ်တိုင်းမှန်စွာနာပါဇာနာတိမသိတော့ပါအာရိနဝအပြစ်တဲ့ထိုဝေဒနာကြီးရဲ့အပြစ်ကိုလည်းဒုယောဂီမသိဘူးတဲ့ဒီတော့ဝေဒနာရဲ့အပြစ်ကဘာလဲလို့ဆိုလို့ရှိရင်တို့ပြောဒုပိသရဲ့ဝိပရိနာမအချက်ဒီဝေဒနာရဲ့အပြစ်ပဲဘာအချက်လဲချမ်းသာတယ်ဆိုတဲ့ဒုက္ခဟာလည်းပဲဝိပရိနာမပဲဆင်းရဲတယ်ဆိုတဲ့ဒုက္ခကလည်းပဲဝိပရိနာမရှိတာပဲ